ကျွန်တော် AR application ခုနကဆက်စမှာဖြစ်ပါတယ်ကျွန်တော်တို့ found ကျင်လို့ကျွန်တော်တို့ရဲ့ camera ဒီကနေသူ့ဒီပုံစံမျိုးကျွန်တော် virtual world တဲ့ပုံစံမျိုးကျွန်တော်လုပ်ရပါတယ်အဲကျွန်တော်ရဲ့ AR application တခုကတော့ကျွန်တော်ဖြစ်ပါတယ်မရှိသေးဘူးဆိုရင်တော့ application ကို download လုပ်ရမှာဖြစ်ပါတယ် rest တို့ပြောပါဒီ AR application တခုကို download လုပ်ရဆိုတော့ AR ကျွန်တော်တို့ AR လို့ပတ် application ကို download လုပ်မှာဖြစ်ပါတယ်ဒီကိုတွေ့ပါမယ် okay ပါကျွန်တော် install လုပ်တာတဲ့ကျွန်တော် open လုပ်နေတာပါတယ် AR လို့ပတ် application တခုကို download လုပ်မှာဖြစ်ပါတယ်ကျွန်တော်ထည့်လိုက်ပါမယ် application ကဒီမှာပါဆောင်ပြပါအင်တာနက်ရမှာကျွန်တော်ပါโอเคဒါကသူရဲ့ timeless ပါပေါ့ဒီဆောင်းရဲ့အကိုလုံးရဲ့သူ့ရုံနဲ့ရောရလို့ရပါတယ်ဒါ free version နေနဲ့လေသုံးရပါတယ် free ရတောက်ခွင့်လို့ရပါတယ်ဒါကတော့မျိုးပါနောက်မှ model ဆိုတာကိုလုံးပြတယ်သူဒီတောက်ဖို့လို့ဒီမှာရှိနေပါတော့တော့မလောတည်တဲ့မှာရှိမှာပေါ့โอเคရโอเคပါဒါလည်းဆက်တယ်ဆက်တယ်ဘာမှတင်စားမလို့ဒါကတော့ဘာမှအဲအကြောင်းတွေဒါ context အားတော့နောက်ကဒါရောဘာမှကိုနောက်ကရောနော်ဆောင်းရဲ့နောက်ကရောဘာစမှာတော့ဒီလိုရပါတယ်ဒါထားလိုက်ပါကျွန်တော်ကျွန်တော်ဒီ channel ကျတာကျွန်တော်တင်နေပြရတယ်နော်သူ့ဒီပုံစံမျိုးတက်ဖို့လည်းရပါတယ် application တခုပေါ့နော် okay ဒါ second ဒါသူ့ဒီ guide ဒီ guide တွေ channel တွေကိုကိုရဲ့ရရှိတဲ့ channel တွေကိုရေးနော်ဒါဖောင်းကျင်နေကိုရဲ့တက်ဖို့လည်းပို့တယ်ရပါတယ်ဒါ second ဖားလို့ရတယ်နော်ကျွန်တော်ဒီမှာအောက်တော့ကိုဖတ်ကြည့်လိုက်ပါမယ်အောက်တော့ဖတ်ကြည့်နေဆိုတော့ second okay second okay second ဒါဆေးလို့ရပါတယ်location anywhere လို့ရပါမယ် location ဖွင့်ကြည့်လိုက်ပါ location ဖွင့်လိုက်ရင်ဒါကျွန်တော်ရဲ့ရှိတဲ့နေရာကိုရောက်တော့မှာဖြစ်ပါတယ်ဒါကျွန်တော်တက်တော့ကျွန်တော်နေရာကို okay ကျွန်တော်တိုင်း location ကိုပို့လိုက်ပါမယ်ဒါကိုပြမယ့်ပုံစံမျိုးပါဒါ profile ကျွန်တော်အခုပြတာပါဒါရင်းနဲ့အခုပြတာဒါကျွန်တော်အခုပြတော့ရပါတယ်ဒါ finance follow ရဲ့ ဒါရကိုကျွန်တော်တရားနဲ့ပြေးဆုံးရပါတယ်ဒါကျွန်တော်တို့တော့ကျွန်တော်tweet ကိုလည်းလုပ်ထားပါ okay ကျွန်တော်က dinosaur တက်တော့လည်းကျွန်တော်တောက်ဖို့လည်းရှိနေဆိုရင် dinosaur ဖွင့်ကြည့်ဒီလိုမျိုးတော့အဲ့ဒီလိုနဲ့တောက်ဝင်လိုက်ရပါတယ်ဒီချက်လိုက်ပါမယ်ချက်လိုက်ပါဆိုတော့ဒီမှာဆက်လိုက်နော်နောက်တစ်ခုရအောင်โอเคနောက်တစ်ခါလည်းရအောင်ပါကျွန်တော်တို့ရဲ့ file ဝင်ကြည့်လို့ဆိုပြီးပုံစံမျိုးလေးတောက်လို့ရပါတယ် monetary ဝင်ကြည့်လို့ games တိုင်းမျိုးတွေဝင်ကြည့်လို့ game မျိုးတွေတောက်ရပါတယ်ဒီလိုမျိုးဆိုရင်ကျွန်တော် environment ပါမှာဒီ character ရဲ့အဲ့ဒါဒီမှာချက်လိုက်ပါcase I know.
လိုက်လို့ရပါတယ်ဒါအားလာပါတော့ဒီကတူးကြီးဒါမျိုးတွေလည်းတော့လိုက်လို့ရပါတယ်ဒီမှာ straight မှာရောက်တော့ပါပြီ straight မှာ okay straight မှာရောက်တော့ပါပြီဒါမျိုးတွေလည်းတော့လိုက်လို့ရပါတယ် okay အားလုံးတော့မျိုးတွေဒီလိုဒီလိုကျဲဒီမှာလည်းကျွန်တော် channel လေးကို like ဆို